တရားတော်မြတ်ကြီးကိုမနာကြားကြသည်မီမိမိတို့ဘုရားတရားတန်ခါယရဏမြတ်သုံးပါးတို့ကိုလက်အုပ်ချီမိုးရှိခိုးပြီးတာရောပေါ့အတိတိအတကအတကအဖြစ်လဲငါးပါးရှစ်ပါးစသည့်အဖြစ်တရဏဂုံသီလတွေစောက်တည်ပြီးတာရောပေါ့ခနေ၈ရက်နေဖြစ်တဲ့လမ်းပြီးလမ်းပြီးကျော်တဆန်၅ရက်နေဖြစ်တဲ့အတွက်ကြောင့်ပေါ့ဥပုံနေဖြစ်တဲ့အတွက်ကြောင့်ပေါ့ ရှင်ဘာသီလာတွေလည်းစောက်တည်လို့ပြီးကြရောပေါ့ရှင်ရဟန်းတွေသီလရှင်တွေလည်းမိမိတို့ရဲ့တရဏဂုံသီလတွေကိုမိမိတို့ရဲ့သီလတွေကိုဆင်ကျင်နှလုံးသွင်းပြီးကြရောပေါ့သာသနာတော်နှစ်2005ရာ62ခုနှစ်ကောဇာတက္ကရာ1305ရာ65ခုနှစ်ဥရဝတ္တန္တမုဒ္ဓမုဒ္ဓင်္ဂလတော်သလင်းလမ်းပြီးကျော်35ရက် 2029ဆယ်လပိုင်းအောက်တိုဘာလ16ရက်တောက်ကြာနေ့ညတယ်ရန်ကုန်တိုင်းမရန်ကုန်မြို့နယ်မရန်ကုန်ဓမ္မပါဠိကုန်းကြီးဆွေတော်မြတ်ဇေတီအပြီးပြီးဆိုင်ရာထေရဝါဒဗုဒ္ဓတာနာပြုတက္ကသိုလ်ကြီးမှာဆင်ရင်ကျင်းပတဲ့တရားပွဲပေါ်လေဓမ္မတပင်ဘဝနာတရားတော်ကိုပညာရအမြင်ဖြင့် လိလာချင်းအပိုင်း206ရောက်ပါပြီ။ခေတရားပွဲကြီးကိုဘုရားရှင်ကိုရောမြတ်ကြီးအားနမောတတ္တအစချီတဲ့မဟာပဏာမဘုရားရှိခိုးကြီးနဲ့သုံးကြိမ်သုံးကောင်လက်အုပ်ချီမိုးရှိခိုးပြီးတော့ဖွင့်လိုက်ကြလိုက်စလိုက်ကြရအောင်။နမောတတ္တဘဂဝါတော်အရဟံတော်တမ္မာတံဗုဒ္ဓတ္တံနမောတတ္တဘဂဝါတော်။ အရဟံတော်တမ္မာတံဗုဒ္ဓတ္တံနမောတတ္တဘဂဝါတော်အရဟံတော်တမ္မာတံဗုဒ္ဓတ္တံတာဓုတာဓုတာဓုတွေ့မိဘိက္ခုဓမ္မဝိဇ္ဇာဘင်္ဂိယတဲ့ ဝိဇံဘင်္ဂိယတရား2မျိုးရှိတယ်တမထနဲ့ဝိပဿနာပေါ့မဉ္ဇဉ်ဖွဉ္ဉံဝိဇာဉာဏ်ရဖို့အထောက်ပံ့ပေးတဲ့ကောဋ္ဌတ္တလို့ခေါ်တဲ့အစိမ့်ပိုင်းဖြစ်တဲ့တံယုတ်တံလို့ခေါ်တဲ့ဝိဇံတံယုတ်တံလို့ခေါ်တဲ့ရှင်ဘောရှင်ဖက်စန္ဒီအဖြစ်သုံးလို့ရတာပေါ့တမတိဘာဝနာရှိတဲ့ဝိပဿနာဘာဝနာရှိတဲ့တမ အန်တမထဘာဝနာရှိတယ်ဝိပဿနာဘာဝနာရှိတယ်တမာဓိရှိတယ်ပညာရှိတယ်စိတ်ကောင်းရှိတယ်ဉာဏ်ကောင်းရှိတယ်စိတ်ကောင်းနေကြောင်းဘုလည်းပဲအတိညာဆိုတာဝိဇာဉာဏ်ဆိုတာပေါ်တတ်တယ်အဲ့ဒီဝိဇာဉာဏ်စိတ်ကောင်းဉာဏ်ကောင်းနေကြောင်းဘုပဲနောက်နောက်ရှိရှိဉာဏ်ကောင်းနေကြောင်းနောက်နောက်ဉာဏ်ကောင်းနေလည်းပေါ်တတ်တယ်ဒါကတော့လောကတဘာဝအဖြစ်ကလည်းမြင်နေတာပါပဲရှိရှိ ခုခေတ်တော့သူတို့မူကြိုလို့ခေါ်တာပေါ့လေဖုံမုံတို့တော့ငါတို့ကာယိခဝေဒံလို့ခေါ်တာပေါ့ဝါလုံးကာယိခဝေဒံမတက်ခဲ့ပဲနဲ့တော့သူငယ်တန်းဆိုတာရောက်မလာဘူးသူငယ်တန်းမတက်ခဲ့ပဲနဲ့တော့ပထမတန်းဆိုတာရောက်မလာဘူးအဲ့တော့ပထမတန်းမတက်ခဲ့ပဲနဲ့တော့ဒုတိယတန်းတတိယတန်းစသည်အားဖြင့် ဖုံမုံတို့တိုင်ငယ်ရှိခက်ကတော့နဲ့စံတော်တဲ့သူတွေတဏ္ဍတန်းကြော်ပြီးတက်တာတွေပါလေရှိတယ်ပေါ့လေဒါလောကတဘောပြောပြတာမှာအဲ့ဒါလိုပဲမိမိတို့အတိညာဟာလည်းရှိရှိညာနေမဖြစ်ဘဲနဲ့နောင်နောင်ညာတော့မဖြစ်ဘူးရှိရှိညာနေဖြစ်ခဲ့ရတယ်ရှိရှိညာနေဟာနောင်နောင်ညာကိုကျေးဇူးပြုတယ်ရှိရှိဝိဇာညာနေဟာနောင်နောင်ဝိဇာညာနေကိုအကျေးဇူးပြုတယ် ရှိရှိစိတ်ကောင်းလေးဟာနောက်နောက်စိတ်ကောင်းလေးကိုကျေးဇူးပြုတယ်။ဒါကိုပဲထပ်ပြီးတော့နားလည်အောင်ပြောရင်ရှိရှိစိတ်ကောင်းမွေးခဲ့ရင်နောက်နောက်စိတ်ကောင်းမွေးဖို့ရလွယ်သွားတယ်။စိတ်ကောင်းစိတ်ကောင်း။စာဘုရားစလိုက်ကြပါဆိုတဲ့ beginning to start လာပါနဲ့ရှိတယ်မို့လားသူတို့ပြောတဲ့စကား။အဲစိတ်ကောင်းလေးမွေးကြည့်လိုက်ရင်နောက်ထပ်စိတ်ကောင်းလေးမွေးဖို့ကလွယ်သွားတယ်။ ညံကောင်းလေးအသုံးချကြည့်နောက်ထပ်ညံကောင်းလေးအသုံးချဖို့ကလွယ်သွားတယ်စိတ်ကောင်းကစိတ်ကောင်းတွေကိုကျေစုပြုတယ်ညံကောင်းကလေးညံကောင်းတွေကိုနောက်ညံတွေကိုကျေစုပြုတယ်ဟုတ်ပြီစိတ်ကောင်းတဲ့ညံနဲ့တခြားစီလားဆိုတော့
ဟိုဘက်စိတ်ကောင်းရှိလို့ကိုဒီဘက်ညံကောင်းတွေကပေါ်လာတာလည်းရှိတယ်ဒီဘက်ညံကောင်းရှိလို့ကိုပဲဟိုဘက်စိတ်ကောင်းတွေကအတူတွဲပြီးပိုပေါ်လာတာလည်းရှိတယ်အဲ့တော့ဒီစိတ်ကောင်းနဲ့ညံကောင်းညံကောင်းနဲ့စိတ်ကောင်းဟာဓမ္မတဘောအရာဒါမတူလို့ခွဲတင်ခွဲထားတွဲထားများတယ်တွဲထားများတယ်စိတ်ကောင်းနေအကောင်းနေတယ်ဆိုပေမဲ့ညံကောင်းမပါဘူးပြောမရအောင်နောက်ကပါနေတာ ညံကောင်းနေဥဆောင်နေတယ်လို့ပြောပေမဲ့စိတ်ကောင်းမပါဘူးပြောမရအောင်သူ့ကြည့်ပဲတသက်မရအောင်လေစိတ်ကောင်းနေပါရဟမေဘုမနောပြောခြင်းနဲ့အပြောနဲ့ပြောရင်တော့စိတ်ကောင်းနဲ့မွေးကြပါညံကောင်းနဲ့မွေးကြပါဟိုတနေ့တနေ့အဆုံးမစကားတွေရေးသလိုပေါ့ဟမေဟုတ်တယ်ကောင်းကောင်းကနေပြထိုင်ရအောင် စောစောကလည်းကောင်းရိပ်ရင်းနဲ့သတိရတယ်ဓမ္မတုဒ္ဓမောင်မေရီစီဖုံးဆက်ခြင်းနဲ့စိတ်ထဲပေါ်တယ်။ဘာလို့များခက်ခဲနေကြလဲသူတို့ကလန့်လန့်လူကြငဝကံမာတွေလူကျင်ရတယ်မောင်တွေမေတွေလုံးဝမလူအောင်အလူကိုဒါရမဟုတ်ဘူးဖုံးဖုံးလူနေသမျှဟာဒီမောင်မေတွေအလူပါတာပဲဒီဓမ္မတုဒ္ဓမောင်မေရီဆိုတဲ့လူငယ်တွေပါတာပဲ အဲ့နောက်ကြပြီးခါစတူစုံတွေပါတာပဲကျောင်းတကာတကမတွေကတော့သူတို့လူကြီးတွေဖြစ်နေလို့သူတို့လူရင်တော့လက်ခံတာပေါ့လေကိုလုံးပါတာပဲကျမကြီးလေခရုစိုက်ကြစသည်အားဖြင့်ကိုတနိုင်လေးပေါ့ကိုတနိုင်လေးမောင်မယ်ရီဆိုကိုအတိုင်းဝိုင်းလေးတွေကိုတတိပေးကျမကြီးခရုစိုက်ကြတူစုံတွေဆိုတဲ့တူစုံတွေကိုတတိပေးတယောက်စီတယောက်စီလိုက်ဆက်ချင်ပြီမဘလို့မှဖုံးဝဆက်လို့အဲ့လိုကြီးလေ ကိုယ်လည်းလုံနေမကြတော့ခက်တယ်လေ။အမိဘတွေလေဓမ္မတုဒ္ဓမိဘတက္ကရာကမတွေလည်းပဲကျမကြီးခရုစိုက်ကြ။အဓိကကတော့အခုသူစိတ်တက်ပြီးများပြီးတော့အမောင်လူကြီးဖုံးလွှမ်းနေတဲ့နေရာရှိတယ်ဆိုရင်အဲ့ထဲကိုကိုသွားမယ်ဆိုရင်အမောင်နဲ့သွားဒုက္ခရောက်မှာပေါ့။ကိုကအမောင်နဲ့လည်းမသွားကြနဲ့။ အမောင်ကြီးကလည်းကိုယ်ကိုလာဖုံးလွှမ်းရင်ကိုယ်ရှိတဲ့အလင်းရောင်လေးနဲ့တော့နေကြအခုတို့အမောင်တို့ပြောရင်ကုသိုလ်ကတော့အလင်းရောင်ပေါ့ကုသိုလ်အလင်းရောင်လေးနဲ့နေကြကုသိုလ်အလင်းရောင်လေးနဲ့နေကြစောစောကကောင်းရဲ့ရင်နဲ့ဆန်ချာရင်နဲ့ပေါ်တဲ့အတိုင်းပြောရင်တော့ဘသူကမှအပြစ်မမြင်စမ်းမှန်းလေလောကမှာကောင်းတဲ့လူဆိုတာလည်းရှိတာပဲလေ ဆိုးတဲ့လူဆိုတာလည်းရှိတာပဲလीဒါကြီးတဘာဝကြီးပဲကောင်းတဲ့လူကိုကိုယ်ကဘာလို့အပြစ်မြင်ပါလဲဆိုးတဲ့လူကိုလည်းဘာလို့အပြစ်မြင်ပါလဲကောင်းတဲ့သူကိုကောင်းမှန်းသိတော်ပြီပေါ့ဆိုးတဲ့သူကိုဆိုးမှန်းသိတော်ပြီပေါ့အဲ့ဒီစိတ်တွေမမွေးကြနဲ့လို့လန့်ပြောခြင်းစိတ်ပေါ်တာပေါ့လေဟိုအရင်တုန်းကလို့စိတ်แท้ဖြစ်တဲ့အတိုင်းအမှန်တရားဆိုတာပြောပါတယ်ပြောရင်ပါ စိတ်แท้ဖြစ်တဲ့အတိုင်းမင်းငါမင်းနဲ့ဆယ်မင်းနဲ့လောက်များပြောပြီးတော့ဘာမင်းတို့လုပ်တယ်လိုက်လိုက်ဆိုတာပါဆိုတာတော်ဝါကြီးလှုပ်ချင်တော့ပါဘူးလို့စိတ်ကပြန်ဖြစ်သွားတယ်ဘာပဲပြုတ်ပြုတ်ကိုစိတ်ကောင်းလေးတွေမွေးကြစမ်းမှာအတိညာကောင်းလေးတွေမွေးကြစမ်းမှာဟုတ်လားစိတ်ကောင်းလေးတွေမွေးကြစမ်းမှာအတိညာကောင်းလေးတွေမွေးကြစမ်းမှာဟိုအများဟုတ်တော့မပြောလိုပါဘူးကိုရင်ခွင်နဲ့ရောက်နေတဲ
Dutan do so only the Mandutan Mount Mary. The amount idea, Miani de car, go lay on a good doja, Mali. Alone Agudo amount idea, Mialu, amount I take go young navy so ye. Go a little bit, Banebe don't land nine, so goodo lay on never don't land nine, any amount I go. I don't say come with us, Emma. I didn't come with us, Emma. A two ampian, two ampian. Macone do, Macomenti do vivo, Cone do, Comenti do vivo. Qua dilu, Cone lo diviano, blow dilu, don't do not go with you. To go do not go with you. Dilu, Macomu, lo go at dides, who be an all. To not go with you, Uli. Qua go be any yant than be dinner. At all. Macone do, do a do, Macon, con, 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 con. Gong nam gong tim gong na gong tim le shou xie ka bi de
ဘာလို့ကြမှာလဲဒါတွေစိတ်သက်တွေမောင်းနေလိုက်တာအမောင်ကြီးတွေတော့မလုံနေပါနဲ့တော့ရသည်မအလင်းအောင်လေးနဲ့နေပါရသည်မအလင်းအောင်လေးနဲ့နေပါစိတ်ကောင်းလေးနဲ့နေပါပေါ့လေမနေလို့ပြောနာမဟုတ်ဘူးเนาะအဆုံးမပေးရမယ့်နေရာရောက်နေလို့တောင်းဝန်ရောက်နေလို့တောင်းဝန်ရှိနေလို့ကိုယ်အကြီးဖြစ်နေလို့ဖွဲ့စည်းရအကြီးဖြစ်နေလို့မလုပ်ကြပါနဲ့မပြောကြပါနဲ့မလုပ်ကြပါနဲ့စိတ်ထဲလည်းမတွေးကြပါနဲ
စိတ်ကောင်းဆိုတာအဲ့ဒီຫນွယ်ပင်ထဲအားကောင်းနေစိတ်ကောင်းလေးမွေးလိုက်ရင်ဒီစိတ်ကောင်းလေးကကိုယ့်စိတ်ကိုຫນွယ်ပင်လေးပတ်တယ်လို့ကိုယ်ပတ်နေတော့လားပတ်နေတော့တာ तू ကကိုယ့်စိတ်ကိုဒုက္ခပေးဖို့မဟုတ်ဘူးလေကိုယ့်စိတ်ကိုဒုက္ခပေးဖို့မဟုတ်ဘူးညံကောင်းဆိုတာအဲ့ဒါပဲကိုယ့်စိတ်ကလေးကိုပတ်နေလိုက်တာပတ်နေလိုက်တာခုကိုယ်စိတ်ထဲပေါ်ရဲပုံတိုင်းပြောတာလေဟုတ်ပ
ตะกองเนี่ยดูไม่กองมันตีต่อพี่บ่ตะกองเนี่ยดูกองเนี่ยดูกองมันตีต่อพี่บ่หุล่ะกูอ่ะกองมันตีแต่ตูเนี่ยไม่กองมูถิ่นนี่ดิบรรทุกตัวไล่ชิ้นมาตรงกูอ่ะไม่กองมูตีแต่ตูอ่ะกองเนี่ยถิ่นนี่ดิบรรทุกตัวไล่ชิ้นมาตรงตะกระทั้งจะทําได้ต่อจิตาอะคุณนี่บิ้งสุตีตัวเมษิไม่ตัวบ่หลุบิ้งบิ้ง ตุ๊ยมะรีกูอีเวอะเป็ดดิเปียวอะเป็ดดิโอเมียนพี่รอดิไม่จีนัดเดสิทธิ์จีนเนี่ยก้องมาตุ๊ก้องมาไม่ก้องมาไม่ท่ากูอ่ะไอ้ลูกสิทธิ์จีนเนี่ยกูเป็ดสู่ญัสิไม่เตยตัวบาจูสิละไอ้สิทธิ์ดะสู่เนี่ยหนองบัวดิบาเนาะมานี่หนองบัวสกามาเปียวตัดเตยกูเปียวตัดดันเนี่ยตุ๊ยมะกูไม่ก้องจองเปียวมานี่หูล่ะ မျက်စိလေးမိတ်စဉ်းစားကြည့်လိုက်လေ။ဦးဆုံးမမဲ့နေရာရောက်လို့ပြောနေတာပါ။အမောင်ခန်းနဲ့ရောက်ရင်တော့ကွယ်မီးဖွင့်မီးဖွင့်လို့မရရင်ကိုယ်အလင်းရောက်လေးနဲ့ကိုပေါ့ကွယ်။ခုခေတ်လို့ဆိုမင်းတို့ဖုံးကတက်မီးလေးနဲ့ပေါ့ဖုံးပါ။အဲ့ကိုအတီတရားလေးနဲ့ပဲကိုစိတ်ကောင်းလေးနဲ့ကိုအတီတရားလေးနဲ့ပဲကိုညံကောင်းလေးနဲ့ဒီစိတ်ကောင်းညံကောင်းလေးနဲ့ပဲနေကြစမ်းပါ။ ခုမျက်စိမိတ်လိုက်ရင်အခုတဟောတို့ဘုံဘုံကိုကြည့်နေမှာလားခုမျက်စိမိတ်မြင်သေးလားဟုတ်တယ်မလားလောက်ကြည့်စရာတော့မလိုပါဘူးဘုရားစကားခဏပဲဘာမှလည်းမဟုတ်အဘာမှလည်းမဟုတ်လို့ဆိုဘုံကြီးပြောပြောတယ်ဖြစ်မှာဆိုလို့တွေးမိဘိက္ခွေဓမ္မဝိဇ္ဇာပါကိယဝိဇ္ဇာပါကိယတရားနှစ်မျိုးရှိတယ်တမထဝိပဿနာအကြောင်းရင်းခံလိုက်တော့စိတ်ကောင်းနဲ့ဉာဏ်ကောင်း စိတ်ကောင်းကဘာလဲတဏှာဝေပယ်နိုင်တယ်ညံကောင်းကဘာလဲဝိဇ္ဇာဝေပယ်နိုင်တယ်တခါလေဘုန်းတော်ကြီးမြတ်စွာဘုရားတဏှာအစာရာဂလို့သုံးတယ်ရာဂနဲ့ဝိဇ္ဇာဝေပယ်နိုင်တယ်အဲ့ဒါလေးတော့တိုက်တိုက်တွန်းတော့အေးအဝေးမောင်မယ်တွေအဝေးတူဆုံးတွေအဝေးဝေယဝဆန်တွေအဝေးမိဘတွေကိုပြောလဲပြောပါတယ်ဒါတို့အဓိကထားပြောမယ်မူလင်းကမိုးချုပ်စိတ်ကောင်းလေးမွေးကြည့်သာ
ဟုတ်တယ်မဟုတ်လားအတိညာကောင်းလေးအတုံးချကြည်သံကိုနဲ့ပြောခဲ့ပြီလေစိတ်ကောင်းတဲ့ညာကောင်းအမြဲမွေးကြည်သံမှာတွေ့မိဘိက္ခူဓမ္မဝိဇ္ဇာပါကိယတကယ်အတုံးချပါတကွာကျေးဇူးများပါတယ်ဒါတို့ဘုရားဘာသာဝင်သူတော်စင်နေမှာဒီစိတ်ကောင်းမွေးဖို့ညာကောင်းမွေးဖို့ကိုတတ်သိပြစရာတွေအများကြီးဝုထုစာကြောင်း อ๋อมเนี่ยบรรพบุรุษပြောခဲ့တယ်အင်္ဂုလိမာလာအရှင်မြတ်ကြီးအကြောင်းပြောခဲ့တယ်ဟုတ်တယ်မလားပြောခဲ့တယ်မဟုတ်လားတအားလူတယောက်ကိုဆိုးတယ်အရင်ကဆိုးတယ်လို့မြင်ခဲ့ပြီခုလဲဆိုးတယ်လို့မြင်မယ်ဆိုရင်အင်္ဂုလိမာလာဤတရားလိုက်တင်းတော့လူတွေလက်ချောင်းတွေခုတ်ဖြတ်ခုတ်ဖြတ်ခုတ်ဖြတ်လာခဲ့တာနေ ละช่องนี่คุบแผ่คุบแผ่คุบแผ่ลาเกราตะหลอกซูได้ตัวจี้พะยะเบ้มายะหันเพ็ดดอกหิดูติ๋นซองเลยติงงั้นหลู่ราดองอปูมีหุล่ะบะดุอเมียบะหลอกซูได้หลู่ตั่วมาโหลตารุญีโกฉิงๆบะดุอะตรอซูได้หลู่ตั่วมาล่ะตูคุใส่เปียงยินตาบะหลู่ลงมาโห มินุกูอยู่ซูได้ตั่วมาล่ะตูคุใส่เปียงให้บลูลงมาโหลใส่เฉ็ดๆเปียงเนี่ยเปียงโลยาดิโลอังกุลิมาล่ะอาชิญญะจีก็ตะติเปียอ่าทาดิอะจังบดุกูมาอะยินนงอ่ะไม่ก้องแกบูกูบ่อะยินนงอ่ะกูไม่ก้องแกบูตูดาแล้วหมดตูก็ตะตะลงไม่ก้องบูโลไม่ตั่วจ๋าซะมาเนี่ยไม่ตั่วจ๋าแล้วมาเนี่ย အဲ့ဒါလိုမျိုးများတွေ့မဲ့အကုသို့အမောင်တူကြီးကိုမှဖုံးလွှမ်းပြီအကုသို့အမောင်တူကြီးကိုစိတ်မှဖုံးလွှမ်းပြီဆိုရင်ဖြတ်ဆိုအလင်းရောင်လေးရောင်လုပ်လိုက်အလင်းရောင်ရချင်မလို့လုပ်ရမှာတော့ကဲကျွန်တော်မျက်စိမိတ်စမ်းမျက်စိမိတ်တိုင်းအလင်းရောင်ရလားမရဘူးလား အလင်းရောင်ရတာလားမရတာလားမျက်စိမိတ်လိုက်တော့အလင်းရောင်ဘာဖြစ်သွားဖြောင်းတယ်ဘာကြီးရောက်လာဟုတ်လားကတ္တလူမင်းတို့ကမိုးလှုပ်ကြည့်တာကသူတွေလှုပ်ကြည့်တာဒါကြော်စမ်းလည်းလှုပ်ကြည့်တာဟုတ်လားဖွင့်လိုက်တော့ မျက်စိမိတ်လိုက်တာဒီမောင်းလာတာလားလင်းသွားတာလားဟမ်ဘာပေါ်လာတာလဲမျက်စိဖွင့်ရင်အလင်းပေါ်ပြီမျက်စိမိတ်ရင်အမောင်ကြီးပေါ်လာတာဟုတ်လားဒါတို့ရှင်းတာလက်ခံလားအေးဟုတ်ပြီအဲ့ဒါကိုမင်းတို့သဘောကျပြီနော်သိကြပြီနော် မျက်စိမိတ်လိုက်ရင်ဘာဖြစ်တာလဲပဂရိအမောင်ကြီးပေါ်လာတယ်ပဂရိအလင်းရောင်ကြီးဖြောက်သွားတယ်ဟုတ်လားစိတ်မျက်စိကိုမိတ်ကြည့်လိုက်စမ်းတဲ့စိတ်မျက်စိကိုမိတ်ကြည့်လိုက်စမ်းတဲ့ဘလို့မိတ်ရမှာတော့ဘဝတည်တယ်ဆိုတာဘဝဏီကုံဆုံးသက်ပြီးမျက်စိမိတ်တာပဲဟုတ်လား ဘဝဏီကုံအဆုံးသက်ပြီးမျက်စိမိတ်တဲ့စိတ်မျက်စိမိတ်ကြည့်လိုက်တာနဲ့အတိညာပေါ်လာတယ်။ဘလို့အတိညာပေါ်လာလဲ။အော်။ဘဝဏီကုံချုပ်မျက်စိမိတ်သေးသွားရင်ငါကငါပဲပါမှာ။သူများတွေချီးမွမ်းတာမပါဘူး။သူများတွေကဲ့ရတာမပါဘူး။ငါသူများတွေကိုချီးမွမ်းတတ်သလား။ငါသူများတွေကိုကဲ့ရတတ်သလား။သူများတွေကိုမချီးမနှက်ဖြစ်သလား။မချီးမနှက်ဖြစ်တဲ့ဟာကြီးကပါသွားမှာ။ ပဂရိမျက်စိမိတ်ရင်ပဂရိအမောင်ပေါ်ပြီးတော့ပဂရိမျက်စိဖွင့်ရင်ပဂရိအလင်းရောင်ပေါ်တယ်ပဂရိမျက်စိဖွင့်ထားရင်ပဂရိအမောင်ပျောက်တယ်စိတ်မျက်စိလေးမိတ်ကြည့်လိုက်ရင်အသိဉာဏ်အလင်းရောင်ပေါ်တယ်သားတို့ရဲ့ဗျောင်းမြန်ဗျောင်းမြန်ရှင်းလားခုပြောတာ သားတို့6ယောက်တယောက်ယောက်ဓမ္မဖုံဖုံဓမ္မမင်းသားတို့သိတဲ့သူတယောက်ယောက်
ခုတည်သွားကြည့်ဟုတ်လားတိရစ္ဆာမျက်စိမိတ်သွားတာပဲတကယ်ပဂတိလောကကြီးတည်တဲ့မျက်စိမမိတ်ခင်ကိုယ်စိတ်ကလေးနဲ့မိတ်ကြည့်လိုက်စမ်းပါစိတ်ကူးလေးနဲ့မိတ်ကြည့်လိုက်စမ်းပါကိုယ်လုံးနေတဲ့အကုသိုလ်တွေရက်ဖို့မကောင်းဘူးလားကိုပြောနေတဲ့အကုသိုလ်တွေရက်ဖို့မကောင်းဘူးလား ตารุมาอกุตุหลุดตาเปียวตาดิโลไม่ชี้ตะหลอกช้าบาเรกว่าปุถุชนลุงเหงหมุโลชื่อชินชื่อเมลิไม่ชี้ตะหลอกช้าบาเรอกุตุหลุดနေတာดิยับบาโรล่ะอกุตุเปียวตาดิยับบาโรล่ะอกุตุสึกกูอตวยดิยัดไล่บาโรล่ะกว่าญัสิไม่โลล่ะพ้นโลล่ะอติญญานเนี่ยญัสิไม่โลชื่ออติญญานอลิ้นหยองป้อล่ะดิ เอ้อแล้วมันไม่เผ็ดเนี่ยตูเนี่ยงาเนี่ยไส่เนี่ยตูเนี่ยงาเนี่ยไม่ไส่มึงตูอ่ะงายันตูตูอ่ะงาไม่ซุยอ่ะตูก็ตบอจ่าเลยตูก็ไม่ตบไม่จ่าปูสุปกติเมษีผ่นพี่รอญานอลิ้นหยองไม่ป่นเมเนี่ยสุบลาจောက်เสียกองน้องหุล่ะมีตาสุ6หยกสิ1หยกเฉยมวย 3 ตีနိုင်နေဟုတ်လားအဲ့လောက်လေးတော့အသိဉာဏ်လေးဝင်ကြည့်ပါလားပဂရိစိတ်နဲ့ခဏအသိဉာဏ်နဲ့မိတ်ကြည့်ရင်အသိဉာဏ်အလင်းရောက်ပေါ်တယ်အသိဉာဏ်အလင်းရောက်ပေါ်ခြင်းပဂရိမျက်စိကိုဘာလို့ပြရမိတ်လိုက်ရလားပဂရိမျက်စိကိုမိတ်ရင်ပုံမှန်ကဘာလဲပဂရိအမောင်ပဲပေါ်တယ်ပဂရိမျက်စိမိတ်တာမျိုးစိတ်ကူးစဉ်းစားကြည့်လိုက်ရင် อติญญ์ปอเรเฉชิ้นเป่งเฉชิ้นปอเรเฉชิ้นเป่งเฉชิ้นปอเรจีซ้ํามาอังกุลิอิศิญญ์อังกุลิมาลาอิศิญญ์จีพระอาจารย์กุรุเมจีเนี่ยတွေ့တာလीဟုတ်လားพระอาจารย์กุรุเมจีเนี่ยတွေ့တာมณีอ่ะပြောเกเรเตียนนาปริตัตติอีบ่ลีตรุอ่ะเมเมตูจาแล้วโคลูลีมันเมลู ကိုယ်ကလည်းပါကွန်မန့်ဆိုတော့ပါအဲ့ဒါလေးကိုလည်းကြည့်တာမဟုတ်အထက်ကရာဆရာမြတ်ကြီးကပြောတယ်လीအင်္ဂလိပ်မှာလားဟာတဲ့ဟိုလူပေါင်း1000တောင်ချီပြီးတော့လက်ညှိုးတွေဖြတ်အထက်ကထားတော့960ကိုးချောင်းပဲပြောတာပါဒါပေမဲ့ခွေးကြီးထိုးခွေးစားတွေရှိသေးတာဟိုပျောက်တာပြက်တာတွေလीအရေးအတွက်တော့အတိအကျမဟုတ်လက်ချောင်းရေးပဲအတိအကျထားလိုက်တော့ ไอ้ที่รู้ลุกขึ้นตรงอ่ะกลิแล่ๆผิดอ่ะเวลูกจี้แล่ๆผิดอ่ะหยอกจ้าแล่ๆผิดอ่ะไม้มันแล่ๆผิดดาเวอกုံลุ่ชอกผิดดาเวไอ้ตรงอ่ะตะเจตะสะกลีมาใส่แท้มาตะหน้าได้ใส่มาปออูเด้กลิมุยพ้าลุมะย่าได้มีนี่เด้อตันจ้ามามีนี่เด้จ้องปยายาขับพี่ดุขข์หยอกมะเนี่ยเราพุ่งใส่เนี่ยเปียวอ่ะดีล่ะ อืมสอญีได้อาคามาบะซัดแท้อวะโสบีญีได้อาตมากาวน่ะลูกโกวนส่องได้ตูมีพวามะยายหุ่นมุล่ะดีใต้อั่นใจบรือว่าไก่มาโดมีนี่เตยเนี่ยตีปี้ตาฤดูต้อเล็ดเตยเนี่ยเฮ้ไอ้ลูกมะลงไหนไอ้ลูกมะลงไหนสอวะพวาวาฤบาเลยบะซัดแท้โทแท้พี่ไอ้ละไก่นี่ไก่อั่นไก่สอตอจะลาวมั้ยดีพุ่งนี่อ่ะมีนี่เตยหลบพุโลล่ะผิดนี่อู้มั้ย ဆိုဒီလိုအတန်ကြားလို့တော်လကောင်းဒီလိုရုပ်ရုပ်ဖြစ်နေတာကိုမြင်သိလို့တော်လကောင်းအရှင်မြတ်ကြီးကတနာတော်တယ်ဟုတ်လားတခါမှတနာတာမပေါ်ဘူးတဲ့တကယ်သူများကိုဒါနဲ့ခုတ်တော့နိုင်အဘာညာပေါ့ကွယ်ဟုတ်တယ်မလားအင်္ဂလိပ်မှာလည်းဆိုတော့ဒုံးမထဲတော့ဟောဒါပဲပေါ့ထင်္ဂရာဆရာမြတ်ကြီးကဘာပြောတာ အရင်တုန်းကဒလောက်တပေါင်လုံးလူလက်တွေဖြတ်လောက်လာခဲ့တုန်းကတော့တစကလေးမှတနာစိတ်မပေါ်ဘဲနဲ့အခုမီးမဖွားနိုင်တဲ့မိခင်ရဲ့အတန်နဲ့ဘေးကဒုက္ခရောက်နေလို့ပါလို့တိရဒါနဲ့တနာစိတ်ပေါ်တယ်တဲ့ဘာလို့ပေါ်တာတော့ဦးနေအရင်တုန်းကလူချမ်းကြီးလीဟုတ်လားအရင်တုန်းကလူချမ်းကြီးခုမှဘာလို့ဒီစိတ်ပေါ်တာတော့ပုံမှန်ပေါ်ဖျားနောက်လိုက်ခဲ့တာကို
Tamai thagra siam ya di piore zagaga. Iqua menga sucha me oga meo. Hola. Alu meo ma bui buongo menga se dei sucha. Kudaku kapia o sucha da di te agui de te piore adalu piu jo adalu piu ma solo. Sucha me. Taru tilu taru me. มันมีผิดแล้วมาเลยมิ้นกูอยู่ญาพ่อมันเตียสกาเปียวไปตัวเตียนี่บวยปี้แล้วสกาตัดผัดเนี่ยสกาเปียวจ้ะอะแล้วเปียวเปียอะจริงๆก็ดะสกรีมาตนาได้กรุณามันผิดเพิ่นนี่คือมันบาลูกรุณุปัตติยาผิดอ่ะดอกเนี่ยกรุณาผิดอ่ะดอกมิ้นกูหีผิดเราตบอจาลูกพ่อมันเสดิ้งสุชาไล่ตบอดูล่ะ ตัวบลูพี่เลยเอาไม่ยันพี่ตัวลูนี่มาเลยยันพี่ตัวลูนี่มาเลยตุกุรันยันวุกเฮดาลีตุลบันยันวุกเฮดานั่นเส้นไหนมาบูเทพันนั่นเส้นตรงนั่นเส้นไหนยังไงนั่นเส้นไหนเย่ชีสเฮย์ดองดองมีกาวนาลีนั่นเส้นเสียที่จะพ่ออยู่ลี ดองดองมีกองดองงานดองดองมียันยันบอกว่านี่เกดองงานอะไรอะไรตุ้ดีเราโอ้ยันเอาเชื่อมยัดเดียสิ่งเดียวตุ้ดพี่พี่ว่าตุ้ดพี่พี่ว่านี่นี่บอกเลยคุณลุยตุ้ดพี่ว่ากูกูได้ยันหัวผู้มายันเหยียร์ยาเราตุ้ดละยันเอาเชื่อมยัดเดียสิ่งเดียวกูตุ้ดละกูกูได้ยันหัวแค่ผู้มายันหัวแค่ผู้กูกูได้กองกองนี่เกมาลี ยังบอกว่าอยากตัวลูกนิมาเร่ไม่กูอยากพีระถ้ากระนั้นเสียมีดีกับบาบิโอทารุงสุดอ่ะเดี๋ยวเราลูรีทองต้องฉีดแต่ละแค่เดียวต้องว่ากูเทระบ่เลยทองต้องฉีดโซกองลูเทระทองต้องฉีดเลนิโอพีระดงอ่ะโอ้จะเฮจาราดิแต่สกลีมาตนาซีมาบอกเลยแต่สกลีมาตนาซีมาบอกพาลูดีกลีมีมาพวานในนั้นเนี่ยเป็นเดบิโรมา มีกันเนี่ยเป็นเดบิโรมาพาลูตนาซีบัวเราลงสุดอ่ะปะเปซิดาบลีนาเดปะเปซิดาเปล่าเนี่ยที่เชียงไฮ้เอพี่ยาทานเดปุกูเย่ซึ่งส่วนอาเจ้าที่พี่เชียงไฮ้เชียงไฮ้เอซึ่งได้เยส่วนอาบาเบลี่ไอ้เด็กเปล่าอะไรเอาไม่กูอีพีร้านเนี่ยทางร้านพีร้านเนี่ยตัวตู้นี่ละ ลูกเจ้านั่นลูกว่าใส่ดึงไปมาเลยใส่เท่ามาพ่อผมจีนูด้วยร่างก็ดารุเลตุดูบอกว่าคุณสุนันเลยเนาะไม่เห็นเลยยังโอเคได้เลยกูยินดีอุ้ยยินดีชูมาจ้าด้าตุยเดชโซบีใส่โซบุโซเยดีละฮัลโหลกูกูได้เนี่ยอะไรบล็อกเคยยินเลยกูกูได้ยังบอกว่านี่ก็ยาร่าลี ยังบอกว่านี่ก็ยาลูกกองกองนี่ก็รู้งานเลยกองนี่เลยเชียงมาเลยพอเราอยากได้สิ่งใดตัวยังโน้ยอาจารย์อะไรอาจารย์นี่อาจารย์หรือฮะนี่ฉะนั้นว่าพ่อผมใส่เทมันยากจีนูด้วยราชีเลยบาเบียบอกกูน้ำมันนี่บิดอ่ะเดี๋ยวอดีตเลยยาด้วยเวียนด้วยราหัวพ่อผมยังไม่บูบาบูดูบารมีจังมาแต่ดูบารมีจังตัวตัวสิ่งใดเด็กขันยังนี่ ที่ดีเลี้ยงเว้นด้วยตุกุยงอุบลุอบีบิโอรอมเลยอุจินีอุบลุอบีบิโอรอมเองกุยงอุจินเสียรถดังอารอดีกูบลุอบีบิโอรอมเองตอนนั้นหน่วยเว้นที่ละเชนอุบลุอบีบิโอรอมหุ่นยาเบ็ดดับปงนี่ลาบิโอเสียลีรีสุดทุลุนีจาราอูเร่ตอนนั้นยานเนี่ยเร่ด่าด่าด่าเดียร์เนี่ยบิโอระอิงกุลีมาละเชมยาจีบาลุตนาจีบอดวาระนุสระ ที่ปะเปซิดาบลาปะเปซิดาบลาสุดาที่ยันโดดีเย่ปะเปซิดายันโดดีบ่เลยเช่นเมื่อกูได้เลยยันโดพี่นี่ราวกิริดัวก็วิกว่าเอากิริดาเรียกข้าวแทบมองทุกดารุเลยปะเปซิดาลูกขอร่าแต่ที่บีดาบ้าสมนี่อะไรพี่โอเคบีดาเช่นเราหันไปกินดีซาโดบาลิเทบีเลยอริยายาซาดิยา
Zado. Piaching grow me dear, Madi Ulan Dirabo, to the beat do San Ali, Buduze Meshi did. Had the beat of the Kama, a general did the Kama to me at the Matapubabu. Imaganotesas, me for us, him be Bazi. Make your dio, him be Bazi, Polly, not a meal. Had the beat of Muda what appeared on my body. How did it do the Kebudabu? Take Buddha or Take Buddha lo dire, Take Buddha logo Macauman dire. A good mood on what I'm loaching mood. Dale Babizida Balave. Babizida Balave. Pension Goromia Gine, she Ingulima la Matimiane. Nabasia the way Zagabioni Ragina. You be like, this are those who like. Madi to me at the Gumita Puba, who imanga not the Sazagan Johnson. Muigria Matapeva, who sold at the Bobo Zado Sogra Eddie Jaroma. The Biro Muda were a Piedoma Bopia, Lu Bureau. Tasu di do I believe, Piazin Guromia Dinia Nedida and the back. Egulimana, a shemiago and no gun told for you, but you don't Muda were a Piedoma Bopia. Blow, Babizita Blashi, you know. Get Damien to Lolo, Ria Zadia. Ria Miedu, ye a mule, a noe pit. Yambuago, Yadi, ma, sa, you, the Lobio Kaina. Ria Zadia Zado. Rimari, Shimiat, the sons of Bioga Bibili, na, and Gulimana Doda and Jow. Me for Nayon and Magabu, Inyan B. Rogan, who badamedi. The child yoga, the game of Ginny Marie. Many a manly Agabia, Nebbio, Manly a Jidrochin, the guest, Saja, a Joe Mosia of Yahidava. Mount there. Inguli Manato, you say, Magua, Ludiga, me poor at the cool debe. Swane, only need a beach and a yoga, the Kimpio Bare Gualu. That this has so red. Pray Gualu, so mad a day. Dada Yanta and the other Joni Jarabuli, Ludi, Ludi, let you in Gaunabo, pray Yolushi. Menea Dadu, good young Atobu, Atobi, E. Gola, Bioga, and it to Hodamana. Gulimalai, the young Antonali. Ego, Wubagato, Abamato, Adabi, Bahidat Dorsa. Paribioga, I don't so say to him, I'm a whole daddy boy, eh? Hunter? Say to him, I'm a whole daddy boy. Can he be a gun and set boy? Go, my sick only the movie. Sick only movie, dobby, Lulu, movie, dolly me, do I do lay dolly me? Adobe Adinian Gongi, Muiva, Muiva Adinian Gongi, Mui, Mui, Nego, Adinian Gongi, a Lulu Bapile, Mui Piet Dwali. Nenero Daru, Pin Piena, good Biora. Say Baleno Daru was a Bioge Danga. Say so that she de Ayung so that she de Honano. Say so that she de Ayung so that she de Did not Dale. Say net dizzy a man go ayon boqua. Did a daro say boqua. A sadongado with the wizard a bidi duca egagra ne dungado, sega be yaudale. Ayongo yaudi. Danga zan in amulu, samaho in the widega mesa widega shide. Mesa widde mahode a dui a jani abale, sego be cordale. Ayongo corda. Ariani de sin. Macauna, where we de bear with the wizard of a view, Gauna with the wizard of a view, say good guy, Miro Babile, Ayung called Ware. Called Wayaga ne biro. The Phoebe, now Jado, Macauna leve. Say God was a go mulo, say Tema Babile. Born irore. Mesa with the Miaian body. Go say Tema Mohodario Babile. Born it or lawyer or other. And I will promote Bioga Ranga. Gone with the wizard of Bidi Duca, Igagrane, Kosiga,
ကောင်းတဲ့အာယုံတွေကိုရောက်ဖရာအာယုံရောက်တဲ့အာနာပါနအာယုံရောက်တဲ့စသည်အပြင်ကုသိုလ်အာယုံရောက်တဲ့လူခဲတာတွေအာယုံရောက်တဲ့ကိုစောင့်တဲ့သီလတွေရောက်တဲ့အဲ့ဒါလို့ရောက်ခဲ့ရတာနေပြီးတော့နောက်ဆုံးအဲ့ဒီအာယုံကကိုစိတ်ကိုတွားစရာမလိုဘဲနဲ့ကိုစိတ်မှာပါဖြစ်လေပေါ်ပေါ်လာတယ်ရှင်သာရှင်းပြီနော်ဒါဒီပြောခဲ့တယ်နော် မကောင်းတာကိုမပြောကြနဲ့တော့တို့ကဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းဆိုတော့ကောင်းတာကိုပြောမယ်တမထဘာဝနာကိုပြောရင်ပထမတုန်းကတော့ပရိကံဥပ္ပဇာပရိကံမဥပ္ပဇာရပတိဘာကဒီနမိတ်အာယုန်တွေကိုပရိကံလို့တုန်းကတော့စိတ်ကတော့ဟာတာလीဥပ္ပဇာကြတော့စိတ်မှာပေါ်လာပြီဟုတ်ပြီနော်အမေဒါအလုံးမမိတာပဲဆိုတော့ ပရိကံကြတော့စိတ်ကတော့ဟာတာဥပ္ပဇာကြတော့ကိုယ်စိတ်မှာပေါ်လာပြီစိတ်နဲ့မြင်ုံမဲရှိသေးတယ်ခိုင်မလားဆိုတော့မခိုင်သေးဘူးအစ်စ်နဲ့လည်းမတူသေးဘူးပတိဘာကဆိုမှအစ်စ်နဲ့ပါဖြစ်တယ်တူသွားတာအဲ့ဒါလို့အစိတ်မျိုးကိုယ်စိတ်မှာအဲ့ဒီအာယုံပေါ်လာတယ်ဒါတပိုင်းနော်ဒါတိနားလေတယ်နော်ဒါမြင်နောက်တစ်ခုပြောကြစို့အာယုံနဲ့မဆိုင်တော့ อายุเนี่ยไม่ใส่เนาะอายุเนี่ยไม่ใส่เนาะบาลูไม่ใส่น่ะรู้สึกสิทธิ์ผิดใดอายุผิดเดอายุเนี่ยไม่ใส่เนาะกูပြောยินอะยินน้องก็ตบไม่จ๋าได้อายุสุโดดะผิดตัดเดตบจ๋าได้อายุสุโลภผิดตัดเดตะเก้กูกู้สิทธิ์มาเฮ้ตมทะอ้าทุโลชิอายุเนี่ยสิทธิ์เนี่ยซုံးเนี่ยโลภะไม่ผิดหรอกโดดะไม่ผิดหรอกหอบพี่น้องดิโลเฉินนี่สิดิโลเฉินนี่ชื่อได้อาคามาอายุก้องโลสิทธิ์ก้องน่ะไม่หุบอายุไม่ก้องโลสิทธิ์ซูดาไม่หุบห
อายุงก้องๆมาก้องๆบาพี่เลยสึกก้องนี้มวยหน่ายมีเนาะชินน่ะคุณเปล่าน่ะชินน่ะนั่นเลยเด้อเนาะโหก็อายุงก็ปฐมบาเลยปริกันตรงอ่ะสั่นตรงๆอ่ะสึกก็ตะชายောက်ตัวลูกพี่อ่ะล่ะดิอุปสรรคผิดดอกบาพี่เลยโกสึกแท้มาป้อล่ะนี่นอกแต่ซินตะไล่ดอกโกสึกแท้มาตะเกยเมยตัวพี่ นั่นแหละนั่นแหละชุบนะตารกุมิรายายพูล่ะยายพูล่ะสายใหญ่ตรงนั้นน่ะอะคู่ใหญ่ตาเนี่ยไปหาลွယ်กูก็ลွယ်ตัวสายใหญ่ตรงนั้นกูก็ลွယ်ตัวอ่ะบ่เพียสายใหญ่ตรงนั้นขึ้นตาบ่เพียตะลุงนี้นี่ไหนเนี่ยตอกๆๆๆสายใหญ่ตาหู ပါဠိလိုပြောရင်ပရိကံလို့ခေါ်တယ်။အာမေန်။ဟုတ်မလား။ခုလွယ်သွားတာကိုဥပ္ပဇာလို့ခေါ်တယ်။အာမေန်။ကျွမ်းသွားရင်ပရိဘာကလို့ခေါ်။အာမေန်။အဲ့ဒါကြတော့သူကပရိဘာကနိမိတ်မဟုတ်တော့ဟိုကပရိကံဘာဝနာဥပ္ပဇာဘာဝနာအပ္ပနာဘာဝနာလို့ခေါ်သွားတယ်။စိတ်ပိုင်းဆိုင်ရာအာယုံနဲ့မဆိုင်တော့။ဟုတ်ပြီနော်။အာယုံတုံးကလည်းစိတ်ကအာယုံကိုသွားတာတမျိုး။ စိတ်မှာအာယုံပေါ်လာတာတမျိုးစိတ်မှာဒီအာယုံကပဂတိအစ်လို့ထင်းလာတာတမျိုးလို့သုံးမျိုးဟုတ်ပြီနော်ဒါအာယုံနဲ့ဆိုင်အာယုံသဘောပြောတာအာယုံနဲ့စိတ်နဲ့ဆက်ဆက်ပါအခုအာယုံနဲ့စိတ်နဲ့မဆက်ဆက်တော့ဘူးနော်တာရုကွန်ပျူတာရိုက်တယ်လို့ပဲစရိုက်တုံးကပါလေပရိကံနည်းနည်းလေးခုလို့ရိုက်လို့နည်းနည်းလေးအဆင်ပြေလာတော့ပါလေဥပ္ပဇာပြီးရင်ပါလေအပ္ပနာ อัปนาสกลาสกามหมดมกราสกาอัปนาสรอะกูผิดฉินเลยสึกแต่จ้วงจินตัวอีบ่วะชินล่ะถ้าเมสึกก้องมวยดาโหเปียวสึกก้องมวยดาแลซะมวยเดปริกะไม่รู้ล่ะหอบพี่เนาะตัวอะดูอโลโลนี้บ้าแล้วผิดละอ๋อที่อุปสาแลโลดาเวนอกจ้ะรอกูสึกมาอเมเร้งกูบ่าชินี่รอดาสึกก้องชินี่ดาอะอัปนาเว ဟုတ်လားသဘောပေါက်ပြီနော်ဖာမေယုံသဘောပေါက်လား
How about a computer? Pay a love shit, you know? Used to, or no, Malo, they get look at Buin or Pomu Pior and Wars or Hondabo Hondabo. No? That will check on Yai the Luga. That will send check on Yai Dunga, Pobad on Yai the Luli, Pobad on Luyaita. Put Oga Bay Yai, a boy, meow, be on my pian, Yang. Hovagan a Yai, a boy. Now Jarro Bafia, that down with Yet Ladadi. Check on Yai the Wahele. Gui Gui. A good Yama Bafia. ဖြောင်းမြောင်းဖြစ်လာတယ်။မြားပြည့်တယ်လို့။ဒါတော့မြားပြည့်တယ်လို့ဆိုကိုယ်ရောက်ချင်တဲ့နေရာမရောက်သေးဘူး။အဲ့ဒါပဲပရိကံဥပ္ပဇာအပ္ပနာဆိုအဲ့ဒါ။ရှင်းလား။ဒါပေမဲ့စိတ်ကောင်းလေးမွေးကြည့်လိုက်ရအောင်။ဣဂုလိမာလအရှင်မြတ်ကြီးကအဲ့ဒါတွေအကုန်ဆုံးတဲ့တပ္ပယမြတ်တော်ဘာညာဆိုတော့အဲ့ကြတော့မှဣဂောဝုပကတောအပ္ပမတ်တောအာတာပိပဟိတတော။ Maluja Buddha le dave. The ego Ubagato Adabi Bahita Donga. The gay go neighbor someone daughter, a shimmy jiddy. Did I chin her abbe? Jinne kama ego de out head needy. Ego de out head needano. Tammy di shimmy jiddy, a neighbor someone at kama. We better not that day, jibe, chindo, neighbor someone daughter, shitty. We were not chin at Dodavan Pit, the Garagan Pit, Nagan Pit, Yana Pit, the Chagaline Pit Dora Mu, the Chain and Pit Dora Mu, she the Lu, Dodavan Pi, Bidoma. We were not chin at Dodavan Pit, not at the Garagan Pickin Cha Cha Dide, Adima, we were not chin there, Bidama the Garagan Pit there, and Edelumu to send the same Dora Le Sheet. Nothing to be my the same Mu Mu Bolid. Elu Sheet, China Mu Jado. ဒီအရှင်မြတ်ကြီးတွေကဟိုပရိကံဥပ္ပဇာအနုလုံပရိကံဥပ္ပဇာပရိဘာကဆိုတဲ့နမိတ်နဲ့မဆိုင်တော့အာယုန်အဓိကမဟုတ်တော့ဟုတ်လားဒီအရှင်မြတ်ကြီးတွေချက်တော့ဗာလေသူတို့စိတ်ရဲ့ဘာဝနာအစွမ်းကအဓိကဖြစ်သွားဒါတော့ရှင်းတယ်နော်ဟိုဘက်ကနမိတ်နဲ့ဆိုင်တယ်ဒီကဘာဝနာနဲ့ဆိုင်တယ်ဒီဘက်အစိတ်သက်စွမ်းအားတွေတိုးတဲ့ပုံမှာမူတည်ပြီးတော့အစအလယ်အဆုံးအဲ့လိုတွေတော့ရင်ကောင်းတ
မရောက်သေးဘူးဆိုရင်တော့အလင်းနဲ့ပဲတွန်းအားနေရမှာလေအလင်းဖြစ်ခြင်းဘာနဲ့တွန်းမှာအစနဲ့စားမှာလေဒါဝိပဿနာတက်တက်သွားတဲ့ပုဂ္ဂိုလ်တချို့ကတမထအားထုတ်ပြီးမှတမထနဲ့တွဲသွားတဲ့ပုဂ္ဂိုလ်ကြီးကြတော့ဘယ်လိုသွားမလဲဟိုဘက်ကအာယုံလဲရှိရတယ်စိတ်လဲအာကောင်းရတယ်ဟုတ်တယ်မလားအာယုံလဲရှိရတယ်စိတ်လဲအာကောင်းရတယ်အာယုံလဲရှိရတယ်စိတ်လေအကောင်းရတယ်လို့နှစ်ပါးစုံသွားတာဝိပဿနာတက်တက်ပဲသွားမလားရတယ်အရိယာဖြစ်တယ်တမထအထုတ်ပြီးမှတမထကနေဝိပဿနာပြောင်းပြီးသွားမလားရတယ်ဒါမှမဟုတ်တမထရောဝိပဿနာနှစ်ပါးစုံတွဲသွားမလားရတယ်ဘလို့တွဲတွဲကျင့်ရမယ်အကျင့်ကတော့ဧကောဝုပကတောအပမတ်တောအန္တံပိပဟိတတောပဲego ego ဆာတယောက်ထီးထီးနေတာမနေ့ကအင်္ဂလိပ်လိုလက်ချာလေး ego di adutiyo တဲ့ ego ရှေးဆရာတော်မြတ်ကြီးရှေးဆရာတော်မြတ်ကြီးတွေမြန်မာလိုပြောကြတာ ego ပဂရိအဖို့လဲမမီတယောက်ထီးထီးကိလေသာအဖို့လဲမမီတယောက်ထီးထီးဤကောအဲ့လိုပြောတာပဂရိအဖို့မမီတယောက်ထီးထီးဆိုတာကတမထအတွက်ကိလေသာအဖို့မမီတယောက်ထီးထီးဆိုတာဝိပဿနာအတွက်အဲ့လိုမဟုတ်ဘူးဒီနှမျိုးလုံးကတမထရောဝိပဿနာရောတရားထုရအောင်အရိယဖြစ်အောင်ကျင့်နေနေဆိုတော့မှန်တာပဲဤကောတိအတုတ္တိယောတဲ့အတုတ္တိယောဆိုတာဘာလဲဤကောတယောက်ထီးထီးအတုတ္တိယောကအာကနာပေါ့ကွာဒုတိယကဒုတိယမဟုတ်တာပေါ့ဒုတိယမရှိဘူးပေါ့
ego တယောက်ထီးတီးဆိုအတုတယောက်နောက်တယောက်အဖို့မရှိဘူးတဲ့ဟုတ်လားနောက်တယောက်အဖို့မရှိတာကို ego လို့ခေါ်တာတနည်းသစ်ပိရိတ်မှာတွားထိုင်နေဘယ်သူမှမရှိဘူးပဂရိအဖို့မရှိဘူးအဲ့ဒါ ego အဲ့ဒါမျိုးရတော့တမထခြင်းဘူးတမရကဒါမျိုးလူကြတဲ့ခြင်းမရဘူးလားဆိုတော့ခြင်းရတဲ့နည်းတွေလည်းရှိပါတယ်ပြောပြပါမယ် ego တီအတုတီရောဒါမျိုးဒုတိယဆိုတာဘာတော့အတုတိယဒုတိယမရှိဘူးဒုတိယဆိုတာဘာတော့ဆိုတော့ခင်မွန်းယောက်ျားကနေသူ့ကိုယ်သူပထမလို့တွေ့ရင်သူ့ရဲ့ဒုတိယကဇနီးမယားဇနီးမယားကသူ့ကိုယ်သူပထမတွေ့လို့ရှိရင်ခင်မွန်းယောက်ျားကသူ့ရဲ့ဒုတိယပဲဟုတ်ပြီနော်ဒါမျိုးပြောကြဆိုဆိုအတုတိယဒုတိယဆိုတာဘာတော့ကိုချစ်ရတဲ့သူပေါ့မိဘနဲ့သားသမီးလည်းဒါပါပဲ။တတို့လိုလူငယ်တွေလည်းဒါပါပဲ။တတို့မှလည်းဒုတိယရှိတယ်မို့လား။ဟိုဇနီးမယားဒုတိယဖြစ်တဲ့အထိမဟုတ်သေးဘူးလေ။ကိုချစ်ရတယ်။အီဂိုဒီအတုတယောကိုချစ်ရတဲ့သူနဲ့ခွာနေလည်းမရှိဘဲနေတဲ့။ဟုတ်လား။ကိုချစ်ရတဲ့သူနဲ့ခွာနေတဲ့အတုတယောဘလို့ခွာနေရမှာလေ။မနေ့ကပဲဖုံဖုံအင်္ဂလိပ်လိုလက်ချတယ်မေးလိုက်တယ်လေဗီယက်နမ်လည်းပါတယ်ကွလာလမ်ပူကလည်းပါတယ်အမေရိကန်လည်းပါတယ်အတီဟိုကလည်းပါတယ်မြန်မာတွေရောအဲ့တော့ဖုံဖုံမေးလိုက်တယ်အခုမင်းတို့ကလထိုင်မော်ထိုင်းနေတာတယောက်ထဲလားအဖော်နဲ့လားဆိုတော့ဟာတယောက်ထဲတယ် in the room လို့ဟုတ်တယ်အခန်းထဲမှာတယောက်သေးတယ်ဒါမင်းမင်းတို့ထိုင်နေတာအခန်းနဲ့တွေ့လိုက်တော့တယောက်သေးကဘာနဲ့တွေ့တော့တယောက်သေးမဟုတ်တော့ဘူးလေကိုခန်းထဲမှာတော့ကိုတယောက်သေးကိုအိမ်နဲ့တွေ့လိုက်ရင်တယောက်သေးမဟုတ်တော့ကဘာနဲ့တွေ့လိုက်ရင်လည်းတယောက်သေးမဟုတ်တော့ဘူးဟုတ်လားဒါမင်းတယောက်သေးဆိုတာဘလို့ဟာမျိုးကိုခေါ်တာလေပဂရီအဖို့မပါဘဲနဲ့တက်ရောက်သေးသေးဆိုတော့သားတို့မျက်စိမိတ်ကြည့်လိုက်စမ်းအခုဒီခန်းထဲမှာဘယ်နှယောက်တော့မျက်စိမိတ်ကြည့်လည်းပဲကိုတယောက်ပဲမျက်စိဖြန့်ကြည့်လည်းပဲကိုတယောက်ပဲညံနေကြည့်ရင်ပြောတာပါလို့ဘယ်လိုမှမကြည့်နဲ့စမ်းမိုက်ကလေးယူစမ်းမင်းမျက်စိမိတ်ပြီးပြုံးမုံတော့ကြာလို့ပါတော့ကြာလို့ညံနေကြည့်ရင်ဆိုတဲ့စကားလုံးတော့ကြာလို့လူညာနေကြည့်တော့ကြာဟောတမန္တာဟင်ဒီလိုရတော့ကြာရညာနေကြည့်တော့ကြာဟုတ်ဘာဖြစ်လို့ကိုတယောက်သေးဆိုတော့ညာနေကြည့်ပြီးတော့ညာနေကြည့်မှမြင်တာပေါ့နော်ညာနေမကြည့်သေးရတော့ကိုနဲ့မကြည့်ချင်သေးလို့ပေါ့ကွာကိုနဲ့ဒုတိယလူကိုနဲ့တတိယလူအဲ့လိုဖြစ်နေအောင်ဟောဘယ်နဲ့တတိယလူမပါပါဘူးဘုရားတော့ပြောလိုက်တာခင်မယောက်ျားကိုစိတ်ကူးမလားဇနီးမယားကိုစိတ်ကူးမလားအဖေကိုစိတ်ကူးလားအမေကိုစိတ်ကူးလားကိုချစ်တဲ့သူကိုစိတ်ကူးရင်အဲ့ဒါဒုတိယနဲ့တွဲနေတာအဲ့ဒါ ego မဖြစ်ဘူးတဲ့ပဂရိအဖို့ကိုခွာရှောင်းပြီးတော့နေပါလို့ပြောသလိုလူပုဂ္ဂိုလ်ကိုကိုချစ်တဲ့သူကိုခွာရှောင်းဆိုတာလူကိုရှောင်းခိုင်းတာလားစိတ်မှရှောင်းခိုင်းတာလားဟုတ်တယ်မလားကိုချစ်တဲ့သူရဲ့အာယုံကိုရှောင်းဒါမျိုးကိုချစ်တဲ့အာယုံကိုရှောင်ရင်ဘာနဲ့နေရမှာတော့တမထကမ္မထံ40တခုခုနဲ့နေဒါမျိုးကိုချစ်တဲ့လူရဲ့အာယုံကိုရှောင်ဖို့ရေကိုချစ်တဲ့ပစ္စည်းကိုကိုကောင်မလေးကိုအပေါ့အဲ့လိုပြောလို့မကောင်းကိုချစ်တဲ့ကောင်လေးကိုကိုကစိတ်မရောက်ဖို့ရေကိုချစ်တဲ့ဟန်ဖုန်းကိုစိတ်မရောက်ဖို့ရေဘယ်ဟာခက်တုံးတကယ်တမ်းကျတော့တူတူပဲLove one and love them. How do you know that? Be love one and be love them. Shin Lan Khu Biyo Da. Take it to your achuk chenya da la. To your achuk de sura beha le. Anabana achuk de sura beha le. Go chit de siyo se yau de akha. At the achi nam hodo.
lune atu thai ni lo taya a ma thau bu mho bu ko chit de lune kat thai ni lo khwa thai ni lo takhan ne thai ni lo a da ga adika mho bu tamatha ga ku tbo ja de wuthu ayung ka ma gung asin atan anan aya da ku chait de ayung ni ku sait ne pe ma soun ne byo da phae pyo lobha phit ma ho thoda phit ma ho tamatha a ni ne ga အဲ့တော့ကိုယ်စိတ်ပါလေလောဘမဖြစ်ဒေါသမဖြစ်အောင်နေဆိုရင်ဖယားရှိကိုရမြတ်ကြီးမိန့်တော်မူခဲ့တဲ့ကမ္မထံ၄၀တွေကတခုခုနဲ့ကိုယ်စိတ်နဲ့ပါဖြစ်တယ်ပေးဆောင်ပေးထားမနေ့အလုပ်ပြောခဲ့တာလေဒါမနေ့ကတော့ဖြည်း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 နဲ့မြန်သွားတာကိုဒါလေးတွေကိုတည်တည်ချာချာပြောခြင်းစိတ်ရှိပါတယ်နောက်နားထောင်ရင်တရားအထုတ်တယ်ဆိုတာပါလေတရားထုတ်တယ်ဆိုတာပါလေကိုယ်သဘောကျတဲ့အာယုံကိုယ်သဘောမကျတဲ့အာယုံတွေကိုစိတ်မယောင်နဲ့လောဘဒေါသမဖြစ်เสียအာယုံကိုစိတ်ယောင်ရှင်းလားဒါတမထဓမ္မတရုပ်ကပြောเสียရှိတယ်ဘုံမရဲ့ကိုယ်သဘောကျတဲ့စီစိတ်မယောင်ကိုယ်သဘောမကျတဲ့စီစိတ်မယောင်အောင်နေဟုတ်ပါတယ်နေတယ်နေရင်နေရင်နဲ့ကိုယ်စိတ်တည်းပေါ်လာတဲ့အာယုံကိုကိုယ်သဘောကျရင်ဘယ်လိုလုပ်မလို့ဘလူရောက်လာတာလေမျက်စိဖွင့်ကြည့်လိုက်ဟာဟုတ်ကလထိုင်အောင်ကောင်းလိုက်တာဟာဟုတ်ပန်းလေးကလှလိုက်တာဟိုစပွဲလေးကလှလိုက်တာဟုတ်တယ်မလားကိုယ့်ရဲ့ဒီကဒုတိယမဟုတ်ဘူးပေါ်လာတဲ့ဟာကိုဒုတိယလုပ်ချင်နေဘယ်လိုလုပ်မလို့ရှင်းတယ်နော်ခုပြောတာကိုကြုံနေဟာကိုဒုတိယကိုလှုပ်ဖူးလားတဘောကျလိုက်တာလို့လှုပ်လိုက်တာ ਨੇ ဒုတိယဖြစ်သွားဟုတ်တော့တဘောကျလိုက်တာ ਨੇ ဒုတိယလှုပ်လိုက်တာ ਨੇ တဘောကျလိုက်တာဆိုပြီးလှုပ်လိုက်တာ ਨੇ ဒုတိယဖြစ်သွားဒုတိယဝင်တာ ਨੇ အီကောတရားမဟုတ်တော့ဘူးအီကောတရားမဟုတ်တော့ဘူးဟုတ်လားမနေ့ကပြောခဲ့ပါတယ်ဖုံဖုံနှစ်ဖူးတောင်ကြီးအရင်နဲ့အိုးနေပြီပြောတာလေဒီခန္ဓာကိုယ်ကြီးကိုယောက်ျားကမိမ့်မကိုဒီခန္ဓာကိုယ်ကြီးကိုမိမ့်မကယောက်ျားကိုဟုတ်ပလားတို့ကြရတယ်ဆိုရင်ဒုတိယဖြစ်အောင်ကိုယ်ကနှလုံးသွင်းလိုက်တယ်ဆိုရင်တကူလုံးကြီးကိုသဘောကျလိုက်တာလားဟုတ်ပြီအဲ့လိုဆိုရင်လက်သေးလေးလောက်ပဲကြည့်လိုက်စာသဘောကျမလားဟုတ်တယ်မလားနေရလေးလောက်တင်ကြည့်မလားနှစ်ဖူးပြားလေးလောက်တင်ကြည့်မလားအဲ့ဒါကိုဘုရားရှင်ကိုရောမြတ်ကြီးကဟိုးကမ္မထံတရားအသေးစိတ်ကြတော့စိတ်နဲ့ကိုယ်စိတ်နဲ့ကို32ခုထတာပိုင်ပြီးတော့ကြည့်လိုက်စာသွားလေးတစ်ချောင်းနဲ့ကြည့်လိုက်စာလက်တန်းအယိုးလေးထောင်းလေးကြည့်လိုက်စမ်းစသည်အားဖြင့်လေအလုံးကစူပေါင်းထားလို့ကိုကဒုတိယလှုပ်ထားတာကိုသဘောကျเสียကြီးလှုပ်ထားတာကိုဟုတ်နော်အဲ့ဒါကိုတခုလေးကိုကြည့်တတ်တဲ့ဆိုရင်အာယုံတခုလေးကိုပြုတ်တတ်တဲ့ဆိုရင်အကုန်လုံးပေါင်းထားမှဒုတိယလောဘဖြစ်မဲ့အစားတခုလေးကြည့်လိုက်တဲ့ခါလောဘဆိုတာဖြစ်တော့ဘူးစိတ်မျက်စိနဲ့ကြည့်ရမှာစိတ်မျက်စိမှာညံပါပြီးကြည့်ရမှာဟုတ်တော့ရှင်းလားဒါမျိုးဆိုဖို့တော့ဒါတို့ဖုံးတော့ပေါ်ကြဖုံးကိုစိတ်ကူးနဲ့ဖြုတ်ကြည့်တဲ့တစ်ခုစီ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 တစားစီလေဟုတ်တော့စိတ်ကူးနဲ့ဖြုတ်ကြည့်လိုက်ရင်ဟိုအကုန်လုံးစူပေါင်းထားတာကြီးကြိုက်တယ်လို့ကြိုက်သေးလားအဲ့ဒါတမထအလုပ်လုပ်ရတာပဲကိုယ်စိတ်နဲ့အဲ့လိုကြည့်နိုင်လားတ ாரு တခါမှမမိပါသေးတယ်တ ாரு မခံနိုင်ကြပါဘူးဓာတ်ပုံကိုဆွဲဆုပ်ခဲ့တာလေကြောင်းပြူမှာတော့ငါမော်ပြီးတော့မှမလားမမိလားဓာတ်ပုံဆိုင်ဆိုတဲ့ဒီမှာလားဘုံကကြောင်းပြူလိုပဲတွက်တာဟင်တကယ်ပဲဆွဲဆုပ်လိုက်ပြလားမော်လေးဟုတ်လားရှင်းနေနော်ဒါမျိုးဟုတ်ပြီအီကော
ပဂတိအဖို့လဲမမိတယောက်ထီးထီးဆိုတာလူခွဲပြီးနေရတာမဟုတ်ဘူးစာထဲမှာကတော့ဧကောတိဌာနဒီသူဧကကောဧကောဝိဟာရိစသည်အားဖြင့်တွားရထိုင်လျောင်းတိုင်းမှာတယောက်ထဲနေတာကိုဧကောလို့ခေါ်ပါတယ်တဲ့ဟုတ်တာပေါ့အထာဂရဆရာမြတ်ကြီးပြောတာတယောက်ထဲခွဲနေတစ်တပင်းရင်ဝါတပင်းအောင်နေဟုတ်တယ်ဧကောတယောက်ထဲနေတာပဲဟုတ်နော်ဒါပေမဲ့အဲ့လိုတစ်တပင်းရင်ဝါတပင်းအောင်နေပြီးတော့အိမ်ပြန်တရိယာနေတရားဟုတ်သေးလားဒုတိယတွေနဲ့ကိုယ်စိတ်ကပျော်နေတရားဟုတ်သေးလားတချို့ဆိုရင်အိုးအရှင်မေခိယတို့ဆိုကြောက်ဖြာပေါ်မှာထိုင်ရင်းနဲ့အရင်ဘဝကရှင်မင်းဖြစ်ခဲ့တာတွေပြန်ပေါ်နေတာလေဒါတရားမဟုတ်ဘူးလေဟုတ်တယ်နော်ကြောက်ဖြာပေါ်မှာနေတခိုးဖမ်းပြီးတော့အမှုစစ်နေသေးတယ်လေရှင်မင်းလောက်ပြီးတော့တားတို့လည်းတစ်ခါတလေအဲ့လိုဖြစ်ဘူးမှာဗောစိတ်သာဟုတ်တယ်နော်ဒါမြေအီကိုဆိုတာဘာလို့ကိုယ်စိတ်မှလောဘဖြစ်เสียဒေါသဖြစ်เสียအာယုံနဲ့အဆုံးမခံဘဲနဲ့လောဘမဖြစ်ဒေါသမဖြစ်သေချာပေါက်အာယုံကိုဆုံအောင်နေတာကိုအီကိုလို့ခေါ်တာအနာပါနာထွက်လေဝင်လေတိုးတဲ့ထိတဲ့သဘောဟိုးကိလေသာနဲ့ဝတ္ထုအာယုံကာမဂုဏ်မျိုးမဟုတ်ဘူးလေဒုတိယဖြစ်เสียအာယုံမျိုးမဟုတ်ဘူးလေအဲ့ဒါကြောင့်မို့အာနာပါနာကိုတမထအာထုတ်တယ်လို့အဲ့လိုပြောဒါတော်မှကြည်သားတို့လေဝင်နာလေးကိုတွေးတဲ့သူကလေဝင်နာလေးကိုလေတွေးပြီးကြိုက်နေတာရှိသေးလေထွက်တာလေးကိုကြည့်ပြီးတော့လေထွက်တာကိုကြိုက်တဲ့သူကရှိသေးထီတာလေးတိုးတာလေးကိုကြည့်ပြီးငါထီတာလေးကြည့်နိုင်တယ်ဟေ့ငါထီတိုးတာလေးကြည့်နိုင်တယ်ဟေ့ဆိုပြီးတော့ဒါလေးတွေးနေရတာကိုကြိုက်သေးထီတာလေးကိုကြိုက်တဲ့အခါမှာမထီတော့တယ်လို့ဖြစ်သွားရင် तू ဒေါသဝင်ရောလီရှိရှိဖြစ်နေတာကြိုက်နေတဲ့အခါမှာတိုးသွားရင်မကြိုက်တော့ဗျာတိုးတိုးလေးကြိုက်တဲ့အခါမှာရှည်သွားရင်လည်းမကြိုက်တော့ဗျာဘူးလို့အစရာကောင်းတဲ့စိတ်တင်တော့ဒါတို့ဘယ်လိုပြောမလဲကိုဒုတိယဖြစ်နေကြဒုတိယကိုကြိုက်เสียနှစ်သက်เสียအာယုံကိုရှောင်နိုင်တော့လဲပဲကြုံနေပုံမှာပြန်ပြီးဒုတိယပြန်လောက်ကြတယ်ကွာကြုံနေအာယုံကိုလောဘဖြစ်လိုက်ကြဗျာရောကြုံနေအာယုံကိုလောဘဖြစ်လိုက်ကြဗျာရောဟုတ်ဘူးလားရှိစား괴ဘူးလားအော်ရတယ်ပထမတော့ကလည်းဒုတိယပဲနောက်ခါကျတော့လေဒုတိယပဲအသည့်တွေကြုံတိုင်းကြုံတိုင်းဒုတိယလုံနေဘလောက်ကြောက်စရာကောင်းလိုက်တော့အသည့်တွေကြုံတိုင်းကြုံတိုင်းဒုတိယလုံနေဘလောက်ကြောက်စရာကောင်းလိုက်တော့အဲ့ဒါအာယုံကဒုတိယဖြစ်နေတာလားကိုယ်စိတ်ကိုကဒုတိယလုံချင်နေတာလားအဲ့ဒီစိတ်မျိုးကိုပရိကံဥပဇာအပ္ပနာနဲ့အဖြစ်မခံစားမှနေငင်းကုန်ငါခေါ်တာတပည့်တော်တို့ဒုတိယအာယုံကိုဒုတိယအာယုံကိုယ့်ဖေကိုမချစ်အောင်လက်ချစ်ကိုယ့်ဖေကိုချစ်လို့လောဘဒေါသမဖြစ်မယ်ဆိုရင်ဒီလိုလေးလှုပ်လိုက်အဖေကနဲ့ကိုယ့်ကနဲ့တူးလာဒီဘဝခဏဆုံတာပြီးရင်ဘာဖြစ်သွားမှာလဲသူလည်းသူလန်းသူသွားမှာကိုယ်လည်းကိုယ်လန်းကိုယ်သွားမှာဒီကဘာကြီးတောင်နှစ်ပေါင်းဘလောက်ကြာနေတယ်ကွာဘဝပေါင်းဘလောက်ကြာနေတယ်ဒီကဘာဒီကဘာဒီနေဒီလနဲ့ဒီဖះငါစုပွင့်မဲ့ဒီကဘာကြီးမှာတော့တို့တွေတွေ့ကြရတာဒီအဖေကဘယ်နှစ်ရက်ကြာခဲ့လို့တော့ဘယ်နှစ်နှစ်ကြာခဲ့လို့ဘလောက်များကြာခဲ့လို့တော့ပြီးရင်သူလည်းသွားမှာပဲမဟုတ်လားဟုတ်လားကိုချစ်ပါတယ်ဆိုတဲ့လူကကိုနဲ့ဘလောက်ကြာကြလေကိုမချင်တဲ့လို့အိုးဒေါသတကြီးနဲ့အပြစ်တွေပြောနေတဲ့သူတွေကကိုနဲ့ဘလောက်ကြာကြလဲကိုကခဏဆုံနေသူပေါ်မှာဘာလို့လောဘဒေါသဖြစ်မှာတော့ဒါလူကြီးတော့မလုပ်နဲ့ကွာမင်းစိတ်ပါဖြစ်သွားပြောသာလောဘလောဘမင်းမင်းမျက်နှာကြည့်ပြီးငါဆက်တော်မဟုတ်ရဲ့တော့ကောင်းနေရနားထောင်တာဒီရောပြောဖို့စကားထဲနားထောင်တာပို့ပြီးတော့အရသာရှိကောင်းနေတော်တော်ကောင်းနေဟမ်တော်တော်ကောင်းတယ်ဘာဖြစ်လို့လဲဆိုတရားစာခေါ်ရဲဘာဖြစ်လို့စိတ်တရားတည်ယူသေးပေါ့ဆွဲကင်ထားလဲပေါ့နော်က
ကောင်းတာကိုကောင်းတာဆိုပြီးတော့တယူသေးဆွဲခိုင်းနေမကောင်းတာမကောင်းတာဆိုတယူသေးဆွဲခိုင်းနေဒီຢາတွေကိုတယူသေးဆွဲမကိုင်းတော့ဘယ်နဲ့ကောင်းတာလဲနားလေသွားမယ်မကောင်းတာကိုလည်းနားလေသွားမယ်ဆိုရင်ပြီးတော့တော်တော်လေးကိုဟိုဘယ်လိုမှလူကောင်းနေဖြစ်လာကြမှာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့တယူသေးဆွဲခိုင်းနေတဲ့စိတ်တွေရှိနေလို့ပေါ့ဒါဖမုံကိုမင်းအကြည်ညိုတယ်လူပြောပြောရင်ချစ်တယ်ဆိုပါစို့မင်းဖေကိုလည်းချစ်တယ်အဖေရင်းကိုလည်းဘုံကြီးအဖေကိုလည်းချစ်တယ်ဆိုပါစို့ဟုတ်ပြီနော်ဘုံကြီးအဖေကိုချစ်ရမှာမဟုတ်ဘူးဘုံကြီးအဖေလှုပ်တဲ့ကုသိုလ်လူတွေကိုချစ်ရမှာဘုံကြီးအဖေကမင်းစိတ်ထဲဝင်လို့မရဘူးမင်းဟာမင်းအယူထနေတာဟုတ်လားဘုံကြီးအဖေလှုပ်တဲ့ကုသိုလ်တွေဘုံကြီးအဖေဖြည့်တဲ့ပါရမီတွေကိုမင်းနဲ့တည်းမင်းစိတ်ထဲယူရမှာဘုန်းကြီးအဖေလုပ်တဲ့ကုသိုလ်မျိုးကိုလုပ်ရမှာဘုန်းကြီးအဖေဖြည့်တယ်လို့မျိုးပါရမီကိုဖြည့်ရမှာဘုန်းကြီးအဖေလုပ်တဲ့ကုသိုလ်ကဘုန်းကြီးအဖေနဲ့ပဲဆိုင်တော့ကဘုန်းကြီးအဖေဖြည့်တဲ့ပါရမီကဘုန်းကြီးအဖေနဲ့ပဲဆိုင်တော့ကဟုတ်လားမချစ်တာမဟုတ်ဘူးအသိဉာဏ်ဝင်သွားတယ်ခေါ်တယ်ကိုကုသိုလ်လုပ်မှကိုရမှာကိုပါရမီဖြည့်မှကိုရမှာဟုတ်လားတနားကြီးကြော်သွားပြီနဲ့တူရှင်းတာခုပြောတာလူကိုချေရမှာမဟုတ်ကုသိုလ်ချေရမှာလူကိုမုံရမှာမဟုတ်ဘူးအကုသိုလ်မုံရမှာလူကိုချေရမှာမဟုတ်ကုသိုလ်နဲ့ပါရမီကိုချေရမှာလူကိုမုံပါရမီစိတ်ဓာတ်ကိုချေလူချေအမမဘူးကုသိုလ်ကိုချေရမယ်ကုသိုလ်အလုတ်အပြောကြံကိုချေရမယ်ကုသိုလ်ကံကိုချေရမယ်ပါရမီစိတ်ဓာတ်ကိုချေရမယ်လူကိုမုံရမှာမဟုတ်ဘူးအကုသိုလ်အလုတ်အပြောကြံကံတွေကိုအကုသိုလ်ကံတွေကိုမုံရတယ်ကိလေသာတွေကိုမုံရတယ်အဲ့ဒါအတိညာဘောမှာရတဲ့တာအီဂိုပဂတိအဖို့လဲမမီတယောက်ထီးထီးကိလေသာအဖို့မမီတယောက်ထီးထီးဆိုတော့ကိုယ်စိတ်ထဲမှာကိလေသာမပါဘဲနဲ့သတိဉာဏ်လေးဝင်ပေးတာကိုတရားအထုတ်တယ်ခေါ်တယ်သတိကစိတ်ပိုင်းဆိုင်ရာဉာဏ်ကပညာပိုင်းဆိုင်ရာအဲ့တော့စိတ်ကောင်းလေးကိုစလုပ်ကြည့်ပါလုပ်တတ်ပါပြီးကြကျွမ်းကျင်သွားလိမ့်မယ်တသက်ဉာဏ်ကိုမထည့်ခဲ့သေးဘူးအခုအဖျားပိတ်လေးမှပြောလိုက်မယ်ဉာဏ်လေးကိုစအသုံးချကြည့်ပါပြည့်ကြအသုံးချနေပါနောက်ကြတော့ညံကကိုယ်စိတ်မှာအမြဲတွေးပြီးကျွမ်းကျင်သွားနေတယ်။နော်ဒီတရားတွေကြတော့အဲ့လိုဖြည်းဖြည်းဟောပြီးမယ်နော်။ဟုတ်လားနားလည်တယ်နော်။ဒါမြင့်ကျေးဇူးတော်ရှင်ဆရာတော်ကြီးတွေကဲတို့ဆရာတော်ကြီးတုံမမနေရမပြောလိုက်မိလို့ခဏထပ်ပြောပါဦးမ။ပုံချိုးတဲ့ဆရာတော်ကြီးဟာသူ့ညီနဲ့သူနဲ့ကံမတူမှန်းမသိဘူးလား။သူ့ကိုတက်ခိုင်းနေကဲသူ့ခင်မနဲ့သူနဲ့ကံမတူမှန်းမသိဘူးလား။ပါရမီမတူမှန်းရောမသိဘူးလားကိလေသာအ ਨੇ အများရောမသိဘူးလားဟုတ်တယ်မလားဘသူ့ကိုစိတ်ဆိုးမှာတော့ဟင်မြင်သွားလားတို့အရင်တွေ့တယ်လို့မျိုးတွေ့အောင်မလားကြားကြိုက်ခံရတဲ့ဆရာတော်ဤနေရနေကြည့်သာကြားဖို့များမုန်းမလားကြမ်းလုံနေတဲ့အကုသို့အလုတ်ကြီးကိုဘလို့ဆရာတော်ကြီးကရှောင်ကျင်လိုက်မတော့တတိဆန်ဘာမှမသိတဲ့မောဟကောင်ကြီးလေကိလေသာတွေအပြည့်နဲ့လေတရားကျင့်နေတဲ့ဆရာတော်မှမသိဘာမှမသိလေနော်အဲ့ဒီကြားရဲ့စိတ်ဓာတ်မျိုးကြီးဆရာတော်ကြီးဘလို့ကြောက်လိုက်မတော့ဟုတ်တာဓမ္မတာကုသိုလ်ကံအကုသိုလ်ကံဤအကုသိုလ်အလုတ်အပြောအချံတွေကိုကြောက်တဲ့သူဟာနောင်ဘဝဘဝတစ်ခုရှိရင်တော့အဲ့ဒီအကုသိုလ်အလုတ်အပြောအချံတွေကိုကြောက်တာကြီးဆက်ပါသွားတယ်နော်ကုသိုလ်အလုတ်အပြောအချံတွေကိုတံပိုးထားတဲ့သူဟာနောင်ဘဝဘဝတစ်ခုရှိသေးတယ်ဆိုရင်လေအဲ့ဒီကုသိုလ်အလုတ်အပြောအချံတွေကိုတံပိုးထားသွားတယ်အဲ့ဒါလိုပဲလောဘဒေါသမောဟအစရှိတဲ့ကိလေသာတွေကိုကြောက်တဲ့သူဟာလေနောင်ဘဝအဲ့လောဘဒေါသမောဟတွေကိုကြောက်တဲ့ဓာတ်ဟာအဲ့လောဘဒေါသမောဟတွေကိုနည်းနည်းလေးပဲဖြစ်စီတော့တယ်
Parmi seva sita deo tambo tare bokoreha. Nambua si o no. Hola. Eri parmi sita dea. A be like barware. Elu, elu duara. Ego ubagato abamado adabi bahita do detaili uro. Pomobiojin ze chile. Taro juza be like natal beja. Namale le, nale on the light home, natal be. Pomu namale le on the juza bio mambo. Babe bio bio, lu dutia si the lu, ayon dutia le. Si de. Edelube, good lova, adnae, lova, o go a dutia lotara si de li. Toda o dutia lota, moha o dutia lota. Manea bio the lo, meno segalqua, mema do yone, lu dutia do yalu bioger mona. Manea hadi o che birabe no. Darama nyane so da mapa di babu. Piojin nagaro, sik gong lego, samui, a lemui, songan dainty muiva. Adinian lego, samui, a lemui, songan dainty. Muiva era weba than the mari a dwe. The matta the mari a dwe jado, kudo pime, ayon ego, a sa le sine. Pagrimia sine me on loba, now sime sine me on loba, now de gego, a du gedo. Sing me a sine, the marimia sine, me on. Loba de era de matta, I took daddy. Dream a bequit, the ma waza bangia, so de die. Sig da. Dima sik a gona si de nya a gona si de dario mimiru dan dama adabinya adipinya ne nale biro di adabinya di adipinya di neve chinchan jogo atu nine the pi. Pudumian kudo, pudumian kudo, sik gudumian kudo di pi. Kudo abire gongyo chandari sanza kanzabi wibadananya ya menyan punya ya neibangu sanwen nine de duro gongli pija bazi gong the di. ကေကိုပြုထားတဲ့ကုသိုလ်တွေအလုံးအမြဝင်နိုင်ကြရအောင်အလုံးကြာကြာသမျှအမြအမြအမြယူရမူကြပါကုန်တော်ဒါဒုဒါဒုအလုံးကြာကြာသမျှအမြအမြအမြယူရမူကြပါကုန်တော်ဒါဒုဒါဒု Along, Jaja, the Mia, a Mia, a Mia, a Mia, Yura, Moja, Bagondo, Da, Du, Da, Du, Da, Du.